ခုနဏဒီဒုတိယ라 ईन ဖြစ်ပေါ်တဲ့အချိန်မှာလေးလကပြိတ်ထားတဲ့ယုစနာပလာဇာကိုပြန်ဖွဲ့လိုက်တဲ့အချိန်မှာတော့ပထမ라 ईन ပြီးမှပြန်ဖွဲ့တဲ့အချိန်ကတည်းကဈေးတွေတွေရဲ့စီကန့်လိုက်နာမှုတွေပုံမြင့်လာကြတယ်လို့သေယုတ်ချုပ်ရွေးတာဝန်ခံကပြောပါတယ်။တရင်ပြေစုံကိုတင်ဆက်ပေးပါမယ်။ဒီပြေမှာယောဂကုဆတ်မှုနှုန်းများပြတဲ့ COVID-19 ဒုတိယ라 ईन စတင်ဖြစ်ပေါ်ပြီးနောက်မှာတော့ဆတ္တမာလာ၁၂ရက်နေ့မှာယုစနာပလာဇာကိုယာယီပိတ်ထားခဲ့ပြီး၂၀၂၁ဇန်နဝါရီလ၆ရက်နေ့မှာပြန်လည်ဖွင့်ခဲ့တာဖြစ်ပါတယ်။ အခုလိုဈေးပြန့်လှည့်ဖွင့်လှစ်တာကပြည်တွင်းကုသမှုနုံတွေကလည်းစတင်လာတဲ့အပြင်ဈေးသူဈေးသားတွေအတွက်အစဉ်ပြေအောင်လို့ပြန်လှည့်ဖွင့်ပေးခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။အခုလိုယူနက်ပလာတာကိုပြန်လှည့်ဖွင့်တဲ့အချိန်မှာအရင်ပထမလိုင်းပြီးမှဈေးပြန့်ဖွင့်တဲ့အချိန်ကစီးကမ်းမလိုက်နာတဲ့သူတွေရှိနေပေမဲ့အခုတခါမှာတော့စီးကမ်းမလိုက်နာတဲ့သူတွေမတွေ့ရသေးဘူးလို့လည်းဈေးအုပ်ချုပ်ရေးတာဝန်ခံကပြောပါဗျ။ကျွန်တော်တို့အတွားမဲ့ဟိုတွားမဲ့ပုံစံကတော့ကျွန်တော်တို့ကကိုကိုကိုကာွယ်အဲပုဂ္ဂိုလ်ပတ်ဝန်းကျင်လဲကာွယ် အရောင်းဝယ်လေဖြစ်အောင်လုပ်သွားမယ်ဟိုပြောရရင်တော့ဟိုကိုဗစ်နဲ့ရှင်တွဲနေထိုင်သွားတဲ့သဘောပါပဲဒီယောဂါကြီးကလည်းဘယ်အချိန်မှဟိုဒီကဆူရပြီးမယ်ဆိုတာကာလအမှန်လို့မရအောင်အမှန်လို့မရတဲ့ခါကျတော့ကျွန်တော်တို့ကဒီကြမ်းထဲမှာရေရှိကြီးဂျာကြီးပိတ်ထားတဲ့ခါကျတော့ဈေးဒီဈေးသားတွေမှာလည်းအခက်အခဲတွေဖြစ်လာပြီနောက်တစ်ခုကကျွန်တော်တို့ဈေးကြီးမှာဆိုမိခိုနေတဲ့လူကအများကြီးတောင်းနေချီပြီးတော့ရှိတယ်အဲ့တော့အလုပ်ကင်ခွန့်လန်းနေလေပြန် ဝင်ပြီးတဲ့သဘောပါကိုဗစ် -19 ပထမပိုင်းပြီးမှဈေးပြန့်လည်ဖွင့်လှစ်တဲ့ချိန်တုန်းကလူကြီး300လောက်ဈေးပြန်လာပါပဲအခုအခါမှာတော့ဈေးလာရောက်သူ19000လောက်သာရှိတယ်လို့လည်းသိရပါဗျာဒါ့အပြင်ဈေးဆိုင်ကမ်းနေတဲ့အတွက်ဆိုင်ကမ်းကားတဲ့အပြင်ရေပိုးမီပိုးတွေကိုလည်း shopbot ပြီးသွားဖို့အတွက်ကြွက်ချက်နေတယ်လို့လည်းဈေးတောင်းဝင်ခံကပေါ်ပါဗျာအခုနောက်ပိုင်းကျလာတာပိုးတွေ့နှုန်းကလည်းကြာလာတယ်အခုဒါကျွန်တော်တို့ရဲ့ data တွေအရဆိုရင်တော့ဒီတောင်ညွန့်မှာဆိုရင် ဟိုတရက်မှာ2ယောက်3ယောက်1ယောက်ဓာတ်မျိုးတွေဒီဒေတာတွေကတော့ကျွန်တော်ကအများကြီးကြီးနေတာပါအဲ့လိုမျိုးကြာလာတာလည်းတွေ့တယ်နောက်ရန်ကုန်မြို့မှာဆက်လဲလူဟိုအရင်တော့အထောင်ချီနေပြီမှာအခု200လောက်ပဲတွေးတော့တယ်ဒီရက်ဒီထဲမှာဆိုတော့တစ်ဖက်ကစီးပွားရေးကိုလည်းနောက်စားမရေးဌာနကလည်းဟိုစီးပွားရေးဘာပြန်လဲဆောင်ရွက်ဖို့ဆိုပြီးတော့ဒီလိုပြောကြာလာတယ်ရှိတယ်ရှိတဲ့အတွက်ကြောင့်မို့ကျွန်တော်ဓာတ်ကိုပြန်စဉ်းစားပြီးတော့ဒီလိုလှုပ်ကြာတာပါ Season Blaster ဈေးကြီးကိုပြန်ဖို့ဖို့အတွက် Season Blaster COVID-19 Yoga Kawai Thain Choyy Comedy ကပြောင်းလဲဖွင့်သွင်းမဖွင့်သွင်းကိုလာရောက်စစ်ဆေးပြီးခွင့်ပြုချက်ရပြီးမှအခုလိုပြောင်းလဲဖွင့်လိုက်ရဖြစ်တယ်လို့လည်းသိရပါရယ်ခင်ဗျာကျွန်တော်တန့်စင်ထုံးပါ